အာဖရိကရင်အန်ပေါ်ရောဂါနဲ့ဆက်နွယ်ပြီးတည်ဆုံးသူ1000ကျော်အထိရှိလာကြောင်းအာဖရိကရဲ့ထိပ်သည့်ပြည်သူ့ကျန်းမာရေးအေဂျင်စီကြီးကအော်တိုဘာလ16ရက်နေ့မှာပြောကြားခဲ့ပါတယ်။လွန်ခဲ့တဲ့တွင်ဘက်ကအန်ပေါ်နဲ့ဆက်နွယ်ပြီးတည်ဆုံးသူ90ရှိခဲ့တာကြောင့်အန်ပေါ်နဲ့ဆက်နွယ်ပြီးတည်ဆုံးသူစုစုပေါင်း1200ကျော်မြင့်တက်လာခဲ့ကနိုင်ငံပေါင်း95နိုင်ငံပါဝင်တဲ့အာဖရိကတိ
စီချင်ပါဘူးလို့ကစီရာကဆိုပါတယ်။ရခိုင်ကမြောက်ကျောက်ယောဂလိုလူတီများခဲ့တဲ့အံပေါ်ဟာရေကြောက်ကဲ့သို့ဗိုင်းရပ်များနဲ့တူညီတဲ့မျိုးနွယ်စုတစုတည်းမှပေါ်ပေါက်လာခြင်းဖြစ်ပါတယ်။ဒါပေမဲ့ဖြားနာမှုကဲ့သို့အပျော်စားလက္ခဏာများကိုသာဖြစ်ပေါ်ခံစားရနိုင်ပါတယ်။ပြင်းထန်ဖြစ်စဉ်ခံစားရသူများတွင်မူအရေးပြားတဲ့အနာများပေါက်လျရှိပါတယ်။အံပေါ်ယောဂဟာဗိုင်းရပ်ကူးစက်ခံရတဲ့တိရစ္ဆာန်များမှလူသားများကိုကူးစက်နိုင်တဲ့ယောဂဖြစ်ပါတယ်။